ကျွန်တော်လေးနေပြီးစာရိတ်တော့ပါတိကောင်းတောင်းဆောင်လို့ပါလူလေးပြီးဆိုထားရယ်ပြေးစိတ်တော့ဆိုရင်တိကောင်းကိုတောင်းဆောင်လို့ပါရခိုင်ကျတုတ်သေးကိုရောက်ရှိနေရအခုပြီးတော့ပါအကျွမ်းနာမိကအရေးရှိပါအကျွမ်းနာမိကရေးရှိပါအခုတောင်းဆိုနေစကားတွေပြီးရင်ထိုင်းနိုင်ငံစူပါမြို့ကပါတောင်းဆက်ပြီးတော့လို့ကျွန်တော်လောင်းပါရေးဆိုပြီးရ အားကြံရှိကရခိုင်ကြရသေးကိုရောက်ရှိနေတဲ့အခုပြည့်ွယ်ဒိုဂလစ်တီကိုထားပြီးပြေးစိတ်တော့ဆွေးစိတ်ခေါင်းစိတ်ကိုတောင်းပန်ကြပါလေ။ကျန်တော့